ကောင်းပဲမင်္ဂလာပါဗျာကျွန်တော်ဒီနေ့စီယူကလေးရဲ့ဒုတိယပိုင်းပြန်ပြန်ပြီးပြောပြပါမယ်နော်အရင်ဆုံး3ကျွတ်လူကျွတ်တီးမယ်3ကျွတ်လူကျွတ်တီးပြီးတော့3ကျွတ်လူကျွတ်တစ်ချက်တီးပြီးတော့နှစ်ကွက်ကင်ပြီးတော့၄ကွက်တီးကိုစလိုက်ဆွဲမယ်အဲ့လိုတန်ရရနော်ပြီးရင်နှစ်ကျိုး3ကိုချက်နေမယ်ဒညိုလေးနဲ့ဖိလိုက်မယ်ဟာဟုတ်ပြီနော်အဲ့လိုနှိမ့်လိုက်မယ်ပြီးလို့ရှိရင်6ကျိုးနဲ့တကျိုးလှကျိုးတိမယ်ဟဲ့နော်စပန်နေမယ်ဟုတ်ပြီနော်ပြီးရင်6ကျိုး3ကွက်6ကျိုး3ကွက်2ကျိုး3ကွက်6ကျိုး3ကျိုးကိုလက်ခလဲ2ကျိုး3ကွက်ကိုလက်တကြွယ်နှိပ်ပြီးတစ်ချက်ပြန်လေးဆွဲလိုက်အဲ့ဒါညရအစားပြန်နေကြည့်မယ်နော်ဟာပြီး3ကျိုးတစ်ချက်ဒီ3ကျိုးလှကျိုးတစ်ချက်ဒီအကုန်လွတ်လိုက်3ကျိုးလှကျိုးတစ်ချက်ဒီအစားပြန်နေမယ်အဲ့ဒါညရလာမယ်နော်ဟာအဲ့ဒါညရလာမယ်၃ကျော်လှကျိုးတီးရတယ်နော်အဲ့ဒါညရလာမယ်ပြီးရင်လက်စကြွေက5ကျိုး5ကျိုးလက်စကြွေက5ကျိုး3ကွက်လက်ညှိုးက4ကျိုး2ကွက်အဲ့လိုနှိပ်ရမယ်နော်လက်ကလေးက5ကျိုး3ကွက်လက်ညှိုးက4ကျိုး2ကွက်နှိပ်ပြီးတော့ဆွဲရမယ်ကျိုးက5ကျိုးနဲ့3ကျိုးတစ်ချက်ပြန်ပြီးဆွဲလိုက်ဆက်ပြန်လို့ဆိုရယ်ဆွဲပြီးတာလက်ကလေးက3ကျို့လှမ်းပေါက်ဂျားလေးက2ချောင်းဂျားလေးရိုက်ပြီး3ကျို့လှမ်းပေါက်လိုက်ပြီးနောက်တစ်ချက်ထပ်နေဖီးရဲ့တောင်အဲ့ဖီးတဲ့အတိုင်းကိုနောက်တစ်ချက်ထပ်နေလိုက်3ကျို့တစ်ချောင်းနဲ့ပဲနေရမယ်အဲ့လိုပဲနေရမှာတော့ပေါ့လာမယ်ဆက်မှန်နေကြည့်မယ်နော်အဲ့လိုဖြစ်လာမှာနော်။အဲ့လိုဖြစ်လာ။ပြီးရင်လက်ကလေးပြန်ထုတ်လိုက်။လက်ကလေးပြန်ထုတ်တစ်ချက်နှိပ်လိုက်။အဲလက်ကလေးလေးပြန်ထုတ်ပြီးတစ်ချက်ပြန်နှိပ်လိုက်မယ်။အချို့ပြန်တီးလိုက်မယ်။လှုပ်ချိုးပေါ့ဗျာ။ပြောမှန်းတော့။နော်။အဲ့ဒါနဲ့ရလာမယ်။ပြီးရင်လက်ကလေးက6ကျိုး3ကွက်နော်6ကျိုး3ခွက်နှိမ့်မယ်အဲ့ဒါကို6ကျိုး3ခွက်နဲ့2ကျိုးနဲ့လှုပ်ကျိုးတိရမယ်6ကျိုး3ခွက်နဲ့2ကျိုးနဲ့လှုပ်ကျိုးတိရမယ်2ကျိုးနဲ့1ကျိုးမို့2ကျိုးအဲ့နေရာဒီအစားပြန်ကြည့်မယ်နော်အဲ့လိုရလာမယ်နော်အဲ့လိုရလာလို့ရှိရင်နှစ်ကျိုးတစ်ချက်တီးလိုက်နှစ်ကျိုးပြီးလှမ်းပေါက်လိုက်သုံးခွက်ကိုနော်အဲလှမ်းပေါက်ကူရတာနဲ့လှမ်းပေါက်ကူရလို့ရှင်တစ်ကျိုးနဲ့6ကျိုးလှုပ်ကျိုးတစ်ချက်တည်းနော်ပြလို့ရှင်တစ်ကျိုးနှစ်ကော်တစ်ချက်နဲ့ကြည့်ဒီမှာအလိုက်ပြလာနော်ပြီးရင်နှစ်ကျိုးကိုပဲပြန်နှိပ်မယ်နှစ်ကျိုးသုံးကော်ပြန်နှိပ်မယ်ဟုတ်တယ်နော်ဟုတ်ပြီအဲ့ဒီရောက်ပါပြီနော်
ิโรชิน6จู6จู3กว่าโหเล็กเลย2จู6จูเปลี่ยนดูซะมั้ยเออปีอ่ะเนี่ยเล่นญูอ่ะ2 3จู2กว่าโหเหน็บ2เฉ2เฉได้ได้เลิกผิดแล้วนะอันนี้ใส่แบบนี้มั้ยอะไรนะต้องยืดแบบนี้มั้ยดูจูต้องยืดช่องนั้นไปดีกว่าดูจูตัวเบาๆแล้วอันนี้อันนี้นะพี่ปฐมปูติชินได้แบบนั้นมั้ยเล็ดตัวเนี่ยนี่5จู3กว่าเล่นญูอ่ะ4จู2กว่าအဲ့ဒါကို3ကျိုးနဲ့5ကျိုးပြန်လုပ်ဆက်မယ်။နှမ်းပေါက်မယ်။3ကျိုးနှမ်းပေါက်မယ်။နှစ်ချောင်းရရရင်ပြီးတော့နောက်ဖြတ်တယ်ဒီ။လွတ်မယ်။နော်ဟုတ်ပြီနော်။ပြီးရင်လက်ကလေးက6ကျိုးလာမယ်။6ကျိုး3ခုလာမယ်။နော်လက်ကလေး6ကျိုး3ခုလာမယ်။ပြီးရင်6ကျိုး3ခု3ကျိုးနဲ့ကိုซวยไล่ไอ้ที่ยาวอ่ะนะ6จู6จู3กว่าเนี่ย3จู6จูตะเสร็จกันซวยไล่ไอ้ดันยาละมั้ยอันนี้เลยซะกันนี่มั้ยเอาล่ะจันนี้มั้ยเอาไปนะพี่เลยชาวยุพี่อาจารย์เช็ดหน่อยมั้ยพี่ต้องยุเช็ดหน่อยมั้ย2ยุเช็ดหน่อยมั้ยเอาเลยยาละนะชาวยุพี่อาจารย์เช็ดหน่อยมั้ย3กว่ามาพี่3จุดเสร็จนี่มั้ย2จุดเสร็จนี่มั้ยพี่รู้ชินละตันและตะจวยอ่ะและตะจวยอ่ะ3กว่า2จุดพี่มั้ยเริ่มขึ้นแล้วนะนะเนาะเรียกอะไรนะအဲ့လိုဖြစ်လာမယ်အဲ့လိုဖြစ်ပါရင်6ကျော်နဲ့တကျတို့ကျော်ဒီတို့ကျော်ချက်ဒီလိုက်ပြီးတကျဖြီးမယ်တကျနှစ်ကွက်ဖြီးမယ်ဆက်ဆွဲလိုက်မယ်ပုတ်ချလိုက်ပြန်ဒီမယ်เออเปล่ามั้ยเนาะพี่เห็น6จู3กั่วโกเล็กเลย2จู3กั่วโกเล็กตะเยพี่ย่าพี่แล้ว6จูเนี่ย2จูจะเสร็จไปซวยไล่ซวยไล่เนาะพี่เห็น1จูหลุจูดิ1จูอ่ะหลุจูเออตันย่าละมั้ยเปลี่ยนดีมั้ยซะเออใช่ป่ะนะพี่3จุดหลุดเยอะนี่มั้ย3จุดหลุดเยอะตะแช่มาเนี่ยมานะตะแช่มาเนี่ยมาตะแช่ตัวละอ่า3จุดหลุดเยอะเจนนี่แหละพี่รู้สิปฐมปุญญีได้จะเปลี่ยนละมั้ยပြီးရင်လက်ကလေးက6ကျိုးပြန်လာမယ်2ကျိုးလှုပ်ကျိုးနဲ့ပြန်လိုက်အဲ့လိုလာမယ်နည်းနည်းတော့ခက်တာပါဗျာ
တော်တော်နိုင်ငံသားချင်းတီးရတာဟုတ်ဗျညီမချင်းမှမဟုတ်လားညီမချင်းနဲ့ခက်တဲ့ချင်းရှိပါလေဖင်ကားဆိုင်ကတော့ခက်တာဗျာဟိုလေးလေးလိုမျိုးလိုက်ပြီးတော့တုံးကြီးကလုံးောက်တီးရတာမဟုတ်ဗျာလက်ငါးရောင်ညီငါးရောင်သလုံးအကုန်လုံးဒီဘက်မှာလှုပ်ရှားပြီးတယ်ဒီဘက်လှုပ်ရှားပြီးတယ်သူကခဲကြတယ်ပါတယ်နောက်မှတင်နေတာဗျာဖုန်းကောင်တင်းမဆန်းတော့အဲ့လိုပေါ့နော်ဗျာအဲ့အမြန်ကြီးပြောတယ်မလားပြန်လှုပ်နော်ပြန်လှုပ်မယ်လှုပ်ပြီးတော့လက်ကလေးက6ကျိုး3ခွက်အဲ့တော့ခုနှစ်နဲ့ဒီလိုက်နှစ်ကျိုးလှုပ်ကျွနဲ့ဒီလိုက်အဲ့လိုဖြစ်လာမယ်နော်အဲ့ပြီးလို့ရှိရင်ပြီးလို့ရှိရင်ဒညူကနှစ်ခွက်6ကျိုး6ကျိုးနှစ်ခွက်အဲ့တော့6ကျိုး2ကွက်နဲ့2ကျိုးနဲ့စုကျိုးတိလိုက်မယ်လှမ်းပေါက်မယ်3ကွက်2ကျိုးလှမ်းပေါက်မယ်နော်နော်ဟုတ်မလားပေါက်ပြီးတာနဲ့6ကျိုးနဲ့2ကျိုး1ကျိုးနဲ့ပြိုင်လို့ဆိုရဲစုကျိုးပြန်တိမယ်နော်1ကျိုး3ကွက်နှိမ့်မယ်ပြီးနောက်တစ်ကွက်သူ့ရဲ့တစ်ကွက်ရောထပ်နှိမ့်မယ်ပစ်နောက်တစ်ခွက်ကျ slice ထည့်ဆွဲလိုက်လို့တန်းလေးရလားမလားပြန်ကြည့်မယ်ပစ်နောက်တစ်ခွက်ပြန်ဆုံးမယ်ပစ်နောက်တစ်ခွက်ပြန်ဆုံးမယ်နော်ဒီတစ်ခွက်ပြန်ဆွဲလိုက်ဒါညိုက3ခွက်ပြန်သွားမယ်လို့ပြန်သွားမလားပြီးရင်တကြိုးလှုပ်ကြိုးချက်နေပြီမယ်လှုပ်ပြီးတော့ပြီးပြန်ဖိမယ်3ခွက်ခုနကဒီလို slide ဆွဲဝဲပြီးတော့နောက်တစ်ချက်တစ်ခွက်ပြန်ဆုပ်တဲ့နေရာကြတော့မှ6ကြိုးနဲ့ပြန်ရောဒီမှာနော်6ကြိုးနဲ့တကြိုးနဲ့အဲ့ဒါပိတ်တယ်ပါအောင်ပြီးနောက်တစ်ခါရ6ကျိုးမတိရတော့ဘူးလားပြန်ဖိမယ်ပြန်မလိုက်နိုင်လားမယ်အဆိုရီအဲ5ကျိုးနဲ့5ကျိုး3ခွက်နဲ့1ကျိုး3ခွက်နဲ့ပြန်လို့ဆွဲမယ်ဆွဲပြီးတော့နောက်သူ့ရဲ့ခနေ5ခွက်ပြန်လှမ်းပေါက်မယ်အဲ့လိုရေးပြလာမလားအဲ့လိုပြလာမလားပြီးတဲ့တဲ့မြလို့ပြီးပြန်ပေါက်မယ်ခြောက်ကျပြန်ဖြစ်မယ်အဲ့ဒါတော့ပြီးသွားပြီ။နော်။အဲ့ဒီနေရာလေးကြတော့မကြီး။တညိုးလေးကဟို3ခွက်5ချုပ်ပြန်နှဲဆင်းရတယ်ပါပဲနော်။3ခွက်5ချုပ်ပြန်ဆင်းရတယ်။အဲမိတ်။လှုပ်ကျိုးနော်လှုပ်ကျိုးပြီးပြတ်ပေါက်အောင်မလား3ခွက်။ဟမ်။အပြင်းလက်တန်းလေးကနောက်လက်တွေ့2ခွက်ရလှမ်းနေလိုက်။နောက်တစ်ချက်ထနေလို့အာဒီကော6ကျိုးပြန်သွားပြီ6ကျိုး3ခွက်ပြန်လာအဲ့ဒါလေးပဲခင်ဗျာအဲ့ဒါလေးရောက်ကျင်းအောင်ဗျာကျွန်တော်ဖုန်းကတော့သိမ့်မဆန့်တော့ဖုန်းကတော့သိမ့်မဆန့်ဗျာဆန့်ကျွန်တော်တင်ပြီးလို့ရသေးတယ်15မိနစ်ရောဖုန်းကမမ်မူနေ32ကပဲပါဖုန်းကညံ့လို့အဲ့ပြအစပြန်နေကြမလား
ောက်တစ်ပတ်ကျော်အဲ့ဒီပဲတင်ပေးပါမယ်ခင်ဗျာနော်ဒီကလေးကိုရောင်းကျင့်ပါအောင်အားလုံးပဲနှုတ်ဆက်ပါရစေ